knowledge span community training ကနေပြီးတော့ကျွန်တော်တို့ add language ဆိုတဲ့ chapter လေးကိုဆွေးနွေးသွားအောင်ဖြစ်ပါတယ်ဟုတ်ပါတယ်မှန်ပါတယ်အရင်တစ်ခါတုန်းကတော့ကျွန်တော် language 2ပါးတွေထည့်ရတာကရုပ်ရှင်တွေပါလိမ့်မယ်ရုပ်ရှင်တွေကသူလည်းသူ့အခက်အခဲနဲ့သူပါပဲသူ့အရင်နဲ့သူစက်ပါပဲနော်သူ့ရင်နဲ့သူစက်ပါပဲဆိုတော့ကအခုခက်ကအရင်တော့အဲ့လိုဒီခင်စာဦးခက်ကဘာကြောင့်လဲဆိုတော့တဖြည်းဖြည်းနဲ့တော့ဒီ Windows ရဲ့ program နဲ့ဟိုအနေနဲ့ရှင်းလင်းနေတော့ဒီဘက်ပိုင်းဆိုင်ရာကိုလည်းနည်းနည်းဖြစ်ကြအောင်ဗျနော်language ပိုင်းကိုဆိုင်ရာကြတော့တချို့ကြတော့ language ကိုလေ့လာလူရဲ့အတွက်ကိုတော့ကျွန်တော်ပြောချင်တာပါနော်မိမိက Japanese တော့၎င်း Korean ကို၎င်းတို့ဒီမဟုတ်ကျွန်တော် Chinese ပဲ၎င်းနော် Japanese Korea Chinese ပေါ့တခုပေါ့တခုနော်အဲ့တော့လေ့လာနေကိုကကြီးလေးရေးတတ်တယ်ဖက်ဖက်တတ်တယ်ဗျနော် okay အပြင်မှာပေါ့အဲ့တော့ဟုတ်ပြီခုနကပေါ်မှာကျွန်တော်တို့ web application တွေဒါမှ WeChat တွေဒါမှမဟုတ် Twitter တွေ Facebook တွေကျွန်တော် Instagram ကနေမှာကျွန်တော်ဘယ်လိုရေးလဲမသိတဲ့ကျင်းနေတယ်ဟုတ်ပြီကိုကပြောချင်တယ်ရေးချင်တယ်နော်ဘယ်လိုကိုပြောရင်လည်းပြဿနာမရှိဘူးလေဒါကတော့ okay စာရေးပြီးတော့ပြောလိုက်မယ်ဆိုရင်ဘယ်လိုလုပ်မလဲရေးဖို့တော့ keyboard နဲ့ font နဲ့မရှိဘူးဖြစ်နေ okay အဲ့တော့ keyboard နဲ့ font မရှိဘူးဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲ okay အဲ့တော့ဒီကအပြင်တော့ကျွန်တော်ဖော်ပြချင်တာဒီကအပြင်တော့ကျွန်တော်ဖော်ပြချင်တာကကျွန်တော်တို့ language တွေပေါင်းထည့်ခြင်းဖြစ်ပါတယ်ဟုတ်ပြီ language တွေပေါင်းထည့်ဖို့အတွက်ကိုဒီလိုတော့မဟုတ်ပါတယ်တော့လိုပါတချို့ကြတော့လေဒီဘက်ပိုင်းဆန်တော့ Windows တိုင်း Windows 7 Windows 8 7 10မှာကျွန်တော်တို့add the language ပေါ့ region language ပေါ့နော် Windows XP နဲ့ဆက်ပြီးပြောတော့ပါ okay အဲ့မှာပေါင်းထည့်မှာဖြစ်ပါတယ် okay ဒီမှာကျွန်တော်တို့ language ပါလေးမရှိသေးပါဘူးเนาะ language ပါလေးမရှိသေးပါဘူးဘာကြောင့်မရှိတာလဲဆိုတော့ကျွန်တော် language ကိုလည်းပဲကျွန်တော်တို့ကသုံးထားလို့ပါမရှိသေးဘူးကကျင်းနေပါတယ် second Windows installation လုပ်ရမှာ second keyboard လေးရောကိုမထည့်ကြတော့၎င်းဒီရောက်မှ Windows တင်ပြီးမှဒါလေးလည်းမထည့်သေးရတော့၎င်းဒါမျိုးတွေကြောင့်ကျွန်တော်တို့ကမပေါ်သေးတာပါဟုတ်ပြီရှိရဲ့ second language ကိုရှိတယ်ဘာလို့မပေါ်ရလဲဆိုတော့ပေါ်ဒီကိုလည်းကျွန်တော်တောက်လျှောက်ဖော်ပြသွားမှာဖြစ်ပါတယ် okay ဆိုတော့ကကျွန်တော်တို့ setting ကိုတွားလိုက်ကြမယ်ဟုတ်ပြီ setting လေးက region language ကိုတွားမယ်အဲ့လိုလည်းတွားလို့ရတယ်လို့ setting လေးက region language နော် setting region language ကို time language ပေါ့နော် time language ကိုတွားလို့လည်းရတယ်လို့ကျွန်တော်တို့ကနော်အဲ့လိုလည်းတွားလို့ရပြီလို့ဒီ search bar မှာ language လို့ရေးလိုက်လို့ရပါတယ် language နော် language ဟုတ်ပြီ language setting နဲ့အဲ့လိုလေးရေးလို့ရပါတယ်အဲ့ဒါဆိုရင်လွယ်လွယ်ကူကူလေးပါပဲနော်အဲ့တော့ကိုယ်ရလွယ်လွယ်ကူနေလိုက်မယ် okay အဲ့မှာကျွန်တော်တို့က language ဘာကိုရောက်လာပါတယ်နော် language ကိုတက်ရပါတယ်ဒီ language တွေကတည်းရပါနော်အဲ့မှာ add the language ကိုနှိပ်တာနော်ဒီမှာ English စာတစ်ခုရှိပါတယ်အဲ့ဒါကြောင့်မို့တရားလေးမပေါ်တာပါနော်ဒီကောင်မပေါ်တာပါ okay အဲ့ language လောက်လာပြီကျွန်တော်ကမြန်မာအရင်ထည့်မယ်နော်ကျွန်တော်မြန်မာဆိုတော့မြန်မာထည့်မယ် okay မြန်မာစာအဲ့တော့ select ပေးမယ်အဲ့ select ပြီးအောက်က next နေမယ်အောက်က search for language ဖြစ်တော့ okay ဒါဆိုရင် install ပေါ်လာပါ okay ဒါဆိုမြန်မာစာပေါ်လာပါ okay ဒီမှာ English နဲ့မြန်မာနော်ပြောင်းလဲလို့ရပါ okay ဟုတ်ဘူးကျွန်တော်တို့ကဂျပန် GEPE ဟုတ်ပြီအဲ့တော့ဂျပန်ဆိုရင်ဂျပန်ကို select ပြီးအောက်မှာ next ကနင်းလာပါတယ်နော် next okay ဒီမှာ searching for language feature ဖြစ်လာပါတယ်သူကြောက်သွားရင်ကျွန်တော်တို့အောက်မှာ install ပေါ်လာပါ install နေလိုက် Japanese ဒီအောက်ကိုတွားကြည့်မယ် Japanese နော် okay ဟုတ်ဘူးကျွန်တော်တို့ကဒီမှာတို့ကကိုရီးယားရပါတယ်နော်ကိုရီးယားဆိုတော့ KOREA နော်ကိုရီးယား okay ဒီလိုရွေးမှသာလေသူ next ကိုနှိပ်လို့ရမှာပါเนาะတက်နှိပ်လို့မရသေးပါဘူး select ပြီးမှသာလေ select ပြီးလိုက်အမှလည်း highlight ဖြစ်လာပါတယ်เนาะ next ပါအမှ searching language feature install ပါเนาะ okay အဲ့တော့ကျွန်တော်က Korean ရပြီဒီလိုတွက်ကြည့်မယ် Korean เนาะ okay Korean ဖြစ်သွားပြီเนาะ okay အဲ့တော့ကျွန်တော်ဒီမှာတော့ဒီလိုဘာမှမပေါ်ဘူးဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးပြုပြင်ပြောင်းလဲ
okay မပေါ်ကျွန်တော်တို့ကဒီ admin language မှာကျွန်တော်တို့ကထည့်ပြီးပြီမပေါ်ဘူးဆိုရင်ဘယ်လိုလုပ်เนาะကျွန်တော်တို့မပေါ်ဘူးထည့်ပြီးပြီသူတို့နာမည်မပေါ်တာဆိုရင်ကျွန်တော်တို့ဟုတ်ပါပြီတခါလေးတော့မယ်အဲ့ဒီ language မှာပဲအဲ့တော့ကျွန်တော်ပြန်ပြတင်ပါတယ်အဲ့တော့ language setting ဒီကနေဒီတခါတော့ဒီကနေပဲသွားလိုက်မယ် setting okay ဒီအတိုင်း language ကိုသွားမယ်okay language ကိုသွားမယ်เนาะအဲ့ language သွားပြီး keyboard ဒီက language ကိုရောက်ပြီး keyboard ကိုသွားမယ် okay ဒီမှာ use the desktop language bar 1 into flavor အကောင်ကိုကျွန်တော်တို့ကအမှန်တဖြုတ်ခဲ့ပါလားဒီကောင်လေးပေါ်နေရတာเนาะ okay ဒီမှာကျွန်တော်အမှန်ကြီးဖြုတ်ထားပါအခုအမှန်ကြီးပေးလိုက်ပါ okay ဒီမှာအမှန်ကြီးပြောက်သွားပါပြီเนาะအဲ့တော့ဒီမှာအမှန်ကြီးပြောက်သွားပါเนาะအမှန်ကြီးပေးထားပါတယ်ပြောက်သွားပါ okay เนาะအဲ့တော့ကိုက input language လုပ်တဲ့တော်ညာလေဘယ်ဟာမမြင်တော့တခြားမောမဖြစ်ဘူးမသိဘူးဖြစ်နေ okay เนาะကို working ဖြစ်လာမယ်ဖြစ်လားဆိုတော့မသိဘူးဖြစ်နေ okay အဲ့တော့အမှန်ကြီးဖြုတ်လိုက်တဲ့ပေါ်လာတယ်เนาะဟုတ်ပြီအဲ့တော့အားလုံးပဲသဘောပေါက်မှဒီနေ့ language တွေ့တာဟုတ် okay မြန်မာစာအဲ့တော့စမ်းကြည့်ကြအောင်ဘာလို့ဆိုဒီကောင်နဲ့ font မသွင်းရသေးဘူး Japanese တွေ Korea တွေကမသွင်းရသေးဘူး Burmese ကတော့သွင်းတာဖြစ်တယ်သွင်းတာဆိုတာတစ်ပတ်ပါပြီလားเนาะအဲ့တော့ Burmese ကပါပြီတာဆိုတော့ကျွန်တော်ပြောရမယ် word ကိုဖွင့်လိုက်မယ် okay ကျွန်တော် Microsoft Word 2019ထည့်ထားပါ okay word ကိုဖွင့်လိုက် okay word ကိုဖွင့်ပြီးတော့ကျွန်တော်တို့ဒါဆိုရင် English ပေါ့နော် English ဖြစ်တယ် English ကိုကျွန်တော်တို့ကြည့်လိုက်တယ် okay ဒီမှာကျွန်တော်တို့ကမြန်မာစာကြောင်းမယ် okay အဲ့ဆိုမြန်မာဖြစ်တာမြန်မာ test ပေါ့နော်ဒီမှာမြန်မာ test နော်မြန်မာ test ဟုတ်ပြီ Japanese ကြောင်းကြည့်မယ်ကျွန်တော်တို့ okay Japanese okay Japanese က form မရှိသေးတော့ကျွန်တော်ကနော် English လိုပဲပေါ့ပါတယ် Korean okay မပေါ်ဘူးเนาะ Korean ဆိုတော့ကြောင်းလဲ form မရှိဘူး okay အဲ့ဒီနောက်လာမယ့်ဗီဒီယိုမှာတော့ကျွန်တော် font installation လုပ်နည်းကိုဖော်ပြမှာဖြစ်ပါတယ် font installation လုပ်နည်းကလည်းထိုးစံနဲ့ပဲ Microsoft Store ကနေပြီးတော့ယာယူခြင်းဖြစ်ပါတယ်ဗျာနော်ဖြစ်နိုင်မယ်ဆိုရင်ကွာကိုလေကျွန်တော်ဗီဒီယိုမှာအကောင်တင်နေပြီးသား Microsoft Word ထဲ sorry Word တောင် Microsoft Store တွေက application နဲ့ system file နဲ့စုံပြီးကိုလေအများကြီးဆိုတာကျွန်တော် system file လုပ်နည်းတွေရော third party software တွေရောနောက်အကုန်လုံးလိုအပ်တဲ့ file တွေမှန်သမျှအကုန်လုံးကိုကျွန်တော်ရယူနည်းတွေဖော်ပြခဲ့ပြီးနောက်ပြီးတော့ download ရယူနည်း error ဖြစ်ရင်လည်းဘယ်လိုဖြေရှင်းရလဲဆိုတော့လည်းကျွန်တော်ဖော်ပြခဲ့တယ်အဲ့တော့တိတိကျကျလေးပြန်ကြည့်ပြီးတော့သို့တော်ညာလည်းကျွန်တော်ဆက်လက်ပြီးတော့ဖော်ပြမှာဖြစ်ပါတယ်နော် okay